มีรู้ลูว่าลูว่าอาเมชัวไลเน่ตองท่าเตียนท่าอาเทท่าบูด้วยทีนี้อ่านในวิโรเซียไต้ตงดูเลยนิติมาอินเดออาเดตินเน่จันนารู้ยัง new normal เน่ยามาบีโออัติพี่อ๋องจันนารู้ลูกจ้าบ้านเมอารมณ์เจ้าดูเดี๋ยวมาเลยကောင်းနေအားလုံးကိုလေးစားစွာနဲ့အမြဲတမ်းဥညွတ်ပါရယ်ဂုဏ်ပြုပါရယ်ကျွန်တော်တို့ယနေ့မှအမြဲတမ်းကျေးဇူးတင်နေပါပါအားလုံး Happy New Year ပါဆရာဝန်နေဆရာမတွေအားလုံးကျေးဇူးများကြီးတင်ပါတယ်ရှင်အားလုံး Happy New Year ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ channel နေကြိုဆိုပါတယ်ခင်ဗျာအခုချိန်ကျွန်တော်တို့မြန်မာပြည်မှာကိုဗစ်ရောဂါကြီးရာဆိုပြီးအင်မတန်မဆိုးဝါးနေတော့ကျွန်တော်တို့မြင်ရတယ်ကြားရတယ်ကျွန်တော်တို့ Facebook မှာစာတွေဖတ်ကြတာကျွန်တော်ညီကငါရောက်စိတ်ထဲမှာတကယ်မကောင်းပါဘူးခင်ဗျာကျွန်တော်စနစ်တကျလက်ဆေးပြရတယ်စနစ်တကျမတ်တက်ပြရတဲ့အမေအိုကြီးကိုခင်ဗျားတို့ကျွန်တော်တို့လွမ်းနေပြီဆိုတာမငင်းပါနဲ့ဗျာမြန်မာနိုင်ငံလွှဲမှာရှိကြတယ်ကျွန်တော်တို့ကြည့်ရတယ်ခုနှစ်သားသမီးများအားလုံးအာနာရှင်အာနာယူကိုတော်လန်တဲ့နေရာမှာမတ်တိုင်တော်လန်ရမယ်လက်စင်းတော်လန်ရမယ်လက်စင်းမတ်တက်ပြီးတော့တော်လန်ရမယ်ဗျာကိုဗစ် -19 ရောဂါကိုထိန်းချုပ်ရင်အာနာယူကိုတော်လန်ရမယ်ဗျာဟောတိုင်းခဏလေးခဏလေးဟိုစစ်ကားကြီးပေါ်မှာပီပီဥစားကြီးဝှက်ပြီးတော့တနက်ကြီးကင်ထားတာခင်ဗျားတို့လိပ်ပြလုံးရလားခုလိုကိုဗစ် -19 ရောဂါထိန်းချုပ်မရအောင်ကူးဆက်ပြီးပြည်သူတွေသိနေတယ်ဆိုတာမင်းအောင်လိုက်အာနာယူလို့သူသာအာနာမယူဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေခုလိုမျိုးဖြစ်မှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ယုံကြည်ပါတယ်ပြည်သူအာနာကိုပြည်သူလက်ထဲပြန်ထည့်လိုက်ပြီကြောက်စရာကောင်းလောက်အောင်ပေနေတဲ့ COVID-19 ရောဂါကိုပြည်သူအစိုးရနဲ့ပြည်သူတွေကဝိုင်းဝန်းလက်တွဲပြီးမောင်းထုတ်ပြမယုံမရှိနဲ့ကိုခမားတို့အခုအခက်ခဲဖြစ်နေတယ်ဆိုရင်ဆရာဝန်တွေခမားတို့လုံးဝလုံးဝမယုံကြည်လို့တပြားတစ်ချက်မှမကူညီမလှူဒန်းတဲ့အလှရှင်တွေဟော်လန်ဒီယာတွေကျမ်းမာရေးကိုကျွမ်းကျင်တဲ့မျိုးသက်သက်လူငယ်တွေနောက်ဆုံးကုန်ကုန်ပြောမယ်ဗျာကဘာကနေဝိုင်းဝန်းလှူဒန်းပြီးအဲ့ဒီ COVID-19 ရောဂါကြီးကိုမြန်မာနိုင်ငံကိုပန့်ပိုးဖို့အတွက်ပြည်သူကိုတကယ်စေတနာထားရတယ်ဆိုရင်
ปีดูอาณา